ရားကျဲကိုကျွန်တော်တို့ကြည့်တဲ့အခါမှာရှင်ဘိုးလူကသူအငြင်းဆုံးသောအပိုးဆက်တမန်တော်ဖြစ်တော်ညာလည်းပဲသူကိုနိုင်ပြီတဲ့ဘုရားသခင်ကကြွေးကောင်းပြီးတော့မှာဖတ်ထားတော့နည်းနည်းသာတော့ဤထုတ်ကပေါင်းတော့တပားအပြူသားတို့ဟာပြောကြရတာအလို့မှာဘလောက်ဘုရားသခင်ကသူ့ကိုခေါ်ဖိတ်တယ်ဆိုရင်အကြောင်းအပြင်တက်တဲ့ခါမှာကျွန်တော်တွေ့ရပါတယ်တော့ဒီကြားချက်ကိုကျွန်တော်မစင်စားခင်မှာဒီခုဒီခုမော်ဘာတချို့တွေနားလည်နေတာဖြစ်တယ်ဒီနေ့အကြောင်းအရာကျွန်တော်ဆက်လက်ပြီးတော့အစားချီပြောတော့မှာဖြစ်ပါတယ်ဒီနေ့အားဆိုလို့ဆိုရင်ကျွန်တော်တို့သာသနာ့မိသားစုများမာရာနေကိုရောက်ရှိလာတဲ့အဖြစ်တရားနဲ့ဆက်နေပြည့်ပြောင်းတဲ့ဒီဖြစ်ပါလေဖြစ်ပါလေဘုရားဝိချင်းခါနာလို့ဆိုရင်ကျွန်တော်မှားပါဘူးဒီနေ့ဟာဆိုလို့ဆိုရင်တမိုင်းတွေတော့နေဖြစ်ပါတယ်ဒီနေ့ဟာဆိုလို့ဆိုရင်အင်မတန်မှထူးခြားစံတင်ပါတဲ့နေဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ချင်းမာရာအမျိုးအဖွဲ့စုအရင်တစ်ခါတော့ကကျွန်တော်တို့လူသူမတိတဲ့ဒီတော့ကြီးမင်းမိထဲမှာနေထိုင်ခဲ့ကြတဲ့သူတွေလို့ကျွန်တော်တို့လူကြီးများပါခံပါတယ်။ဒါမှဆက်တွေ့အရာဆိုရင်တော့ခွန်ပြုံမှုအရာဖြစ်တော့တော့ပြင်ရည်အရာပြောမယ်ဆိုရင်တော့လည်းအဖက်ဖက်ကတော့ကြတဲ့နေရာတွေပါ။ကျွန်တော်မနာလူမျိုးကြီးပါ။ဆယ်လားအဝင်သူဆိုလို့ဖိုင်နေကြည့်ပါကဆရာတို့ချုပ်ဆိုလို့ဆိုရင်တော့ကျွန်တော်တို့ဒီမွေခင်ပေါင်းက60နဲ့မူချင်းတော့ကဖြစ်ပါတယ်သူကပရမဟုဆုံးဆယ်ရန်ကိုပေါင်းပြီးခဲ့တဲ့သူလို့ကျွန်တော်တို့ဒီ MS မဂ္ဂဇင်းဒီမှာဖတ်ခဲ့မှာပါတယ်ဒါကိုတွေ့ကြည့်မယ်ဆိုလို့ဆိုရင်တော့ကျွန်တော်တို့မလာဘူးတကြွနားလည်ခြင်းအတိပညာရရှိလာခြင်းခက်ကံလာကြည့်ပြီးဆိုလို့1960လောက်ကဖြစ်ပါတယ်အဲ့ဒီမတိုင်မီကတော့တော်တော်ကလေးတော်တော်ကလေးအတိပညာမိုင်းမှာကျွန်တော်နေကြတာလေဆိုတာတိတာထင်ရှားတယ်ဒါမကဘူးကျွန်တော်တို့ဘက်နောက်ကိုဆုံးကြည့်မယ်ဆိုလို့ဆိုရင်တော့ကျွန်တော်တန်တမာဖခင်ကြီးတို့မြေသားစုရောက်ရှိတဲ့အချိန်1900ဒီလိုမျိုးစက်တင်ဘာလ26ရက်နေ့မှာဆိုလို့ဆိုရင်သူကပြောတယ်ဖတ်တာဒါမလာမျိုးညီတို့ရည်ချိုးဖို့လိုတယ်တာစီကောင်းကောင်းမွန်မွန်လို့ပြောလို့တယ်အဲ့ဒါမှချမ်းမာတယ်ချမ်းမာမှတောင်ရည်လုံနိုင်တောင်ရည်လုံနိုင်မှတော့ကတိအတိအွင့်တွေအများကြီးရလာအတိအွင့်တွေများများစားမှခါတိုင်းလူပဲခန္ဓာကိုယ်ကြီးကြီးပါပြီးတော့ခါတိုင်းလူပဲဉာဏ်ပညာကြီးကောင်းပြီတာသမီးကြီးလည်းပဲရုပ်ကြီးလည်းချော့လာမယ်တာသမီးကြီးလည်းကျန်မှန်ကောင်းလာမယ်ဆိုပြီးတော့ပညာပေးတယ်ညာနဲ့သာသနာ့မျိုးဆရာကြီးမိသားစုကြီးကသူတို့ကိုဒါမိတို့မိသားစုစီတာစီကောင်းကောင်းမှုလုပ်နိုင်ဖို့ဆိုပြီးတော့ဆက်ပြတခေစီပေးတယ်အဲ့ဒါနဲ့ဆက်ပြကိုသူကပေးတိုင်းစားတဲ့အခြေကအဲ့ဒီခက်ကစီကောင်းချင်းမျိုးထင်တယ်အဲ့ဒီဆက်ပြကိုသူတို့ကကောက်ပြီးတော့စားလိုက်တယ်အဲ့ဒါနဲ့တချို့မိသားစုရဆိုလို့ဆိုရင်ကိုလျှော်ပြီးတော့ဒီတာမန်ပြည့်စရာကြီးရောမိသားစုစီပြန်ပြီးတော့ဆရာကြီးပေးတဲ့မုံကိုစားလိုက်ခြင်းဖြင့်ကျွန်တော်တို့ဝန်ဆော့သွားတယ်လို့လာပြောတာဟဲ့ကောင်ကြီးအားစားစရာမဟုတ်ဘူးနော်ပြေတော့အရင်ဒီတားဆောင်ကောင်းကိုရှော်ရမယ်ပြေတော့ကောင်းဒီပါနေပြေတော့အဲ့ဒီတော့ကပေါင်းပေါင်းတာဟုတ်အဲ့မှာကောင်းကောင်းမှုဒါတန်ရှင်းနေတို့ပြီးတော့အဲ့ဒါမှပြေတော့ချမ်းပါမယ်လို့ငါပြောတာနားမလည်ဘူးလားဆိုတော့အဲ့ဒီလိုနေပဲအစားချီပြီးတော့ကြားမကြီးကအစားပညာကြီးကအစားဆက်ရှိစွာနဲ့သာသနာပြုဆရာကြီးမြတ်ကနေပြီးတော့တုံ့ပြန်ပြီးတော့မှအဲ့ဒီအလီအဲ့ဒီအလင်းတန်းအတိပညာပိုင်းဘာသာရေးထက်ကရောပြီးတော့နေဖို့ထိုင်ဖို့ဘုဘုစပ်ဖို့အစားအလုံးပါကြောင်းလေလာတယ်အဲ့တော့ကျွန်တော်တို့ဖတ်ကြည့်ကြည့်ရပြောတယ်ကျွန်တော်တို့ဆရာပါနေပြောတာကျွန်တော်တော်
လည်းသဘောကျတယ်ကျွန်တော်တို့မော်ရယ်နည်းနည်းလာဒီဒီလူ့ဘာတော်အဖြစ်ပေါက်ခွာလာအမျိုးကြီးဖြစ်ပါလေဒီစကလုံးလေးကျွန်တော်တို့လည်းချက်ကျွန်တော်တို့ပေါက်ခွာလာတဲ့ကျွန်တော်တို့ခရင်းတို့ကျွန်တော်တို့ရဲ့ဗါလဲဒီသာခရင်းတို့လို့ခေါ်တာလေကျွန်တော်မာလည်းပုံမြောက်ဒီတော့ဖြစ်တော့လေကျွန်တော်ဒီကလေးကကျွန်တော်တို့မာလေးပေါက်ခွာလာတဲ့နေရာကတော့ဒီဒုက္ခပါတော့ဟာနေပြီးတော့ပေါက်ခွာလာတယ်တဆဲရမယ်ပြောမယ်ဆိုလို့ရှိရင်တော့ဒီဒီတနာပြုဆရာကြီးကျွန်တော်တို့အထက်မှလာပြီးတော့အတ္တပညာဒီအတ္တပညာကိုမပေးဘူးလို့ဆိုလို့ရှိတော့ပေါ်လူကမရဆိုပေမဲ့တူဦးနဲ့တူကျွန်တော်တို့အင်္ဂလိပ်လိုနဲ့ပဲဆက်သွယ်လို့မလားအမှန်တူဦးနဲ့တူပမာလိုနဲ့ပဲဆက်သွယ်လို့မလားဆိုတော့ပြင်ရှင်ရေအခုကျွန်တော်တို့မရလူငယ်မှာလဲအတော်ရဲအဲ့ဒါဖြစ်ချင်တယ် MSA ဆိုတာမရှိခဲ့လို့ဆိုရင်တော့ဟောဘေထာတနာမျိုးတွေကမနာဒီဘလဲဝမျိုးတွေကမရလူငယ်လေးတွေပြောတဲ့ပမာတော့ဒီပေကားလေစတဲ့ပြင်စချီပြီးတော့ပြပြတဲ့ပမာကျွန်တော်လည်းမရပဲဆိုတဲ့ပမာပြန်ပြောလို့ရတယ်အဲ့ဒီပြောနိုင်တဲ့ dialect ကိုလေရေးလို့ရအောင်ဒီလိုရေးနိုင်တဲ့အခြေအနေ written the introduce လို့ပြတာလေဒီဖတ်ကြည့်ခြင်းများအပူစားခြင်းများဖတ်ကြည့်ခြင်းတွေကောင်းမှုတဲ့ legacy လေးကဖြစ်နေဆိုတာကျွန်တော်တို့အားလုံးပါပြီးတဲ့အားဖြင့်ပြီးတဲ့အားကြတော့ဖတ်ကြည့်ခြင်းများရဲ့ဘေးစပ်မှုဟာတကယ်ပဲကြီးမားတကယ်ပဲ great so great how they sacrifice ဆိုတာကျွန်တော်တို့လည်းပြောနေတဲ့ dialect ကိုကျွန်တော်တို့တယောက်နဲ့တယောက်သာအပြစ်ပူလို့ရအောင်ရီဂျန်ဖော်မပြီးသူအပတ်တကုတ်တတိဆက်ကုန်မျိုးမှာသူအပတ်တကုတ်ရေးပြီးတော့တကယ်ချင်းဒီဝမ်းပူပြီးတော့အဲ့လိုအဒီတစ်စဲကျော်လာတဲ့အခါတော့သူတို့ over ဖြစ်လာပြီးတော့ဘူတော့သူတို့ဗတ်ပြင်းပြင်းလာခံလာပြီးတော့ဒီနေ့ညာဘုံကလေးယုံကြည်သူကြီးတို့တက်လာတယ်ပြီးတော့အတိပညာအတတ်ပညာတို့တက်လာပြီးရတယ်သူတို့ရဲ့လုံဆောင်ချက်သူတို့ရဲ့ပြီးကံချက်ကြောင့်ဒီနေ့ကျွန်တော်တို့မရဏမရတာအားလုံးပြည်နေတယ်ကျွန်တော်တို့ဒီရင်းမာရောဒီပမာရောကျွန်တော်တို့တကယ်ချင်းအမျိုးအနွယ်များခဲ့လို့ဟာကြီးရှိတော်အတင်းတော်အာသနာပြုဆရာကြီးကိုနဲ့အပြင်စာနဲ့ပေအပ်တော်ဒီလိုအဖြစ်တော်ကောင်းကောင်းကိုဆိုဗယမတာဘုဘဲနဲ့ systematically ဖန်ဆင်းထားတော့တင်းတော့ကျွန်တော်တို့တမိုင်းတွေတတ်လာပါပါလေဖန်ဆင်းသွားတဲ့အခါကျတော့ကျွန်တော်တို့ညီမေကျွန်တော်တို့ချင်းပြည်နယ်ကဖခင်ကြီးနိုင်ငံဒီမှာဥစ္စာမောက်လို့ကျွန်တော်တို့ဆက်ဆက်အကြောင်းရှိပါဘူးကျွန်တော်တို့မရအဲ့ဦးငယ်လေးတဲ့တော့ဒါမှမဟုတ်မရအဲ့တော့ဒါမှမဟုတ်မရလူကြီးဆက်စရာအကြောင်းရှိလူကြီးအဖေအခုကျွန်တော်တို့2000ကျော်ပဲရှိတယ်ပြီးတော့အတ္တပညာဤပညာဆရာဖြစ်ပေါ်ပါတော့တဲ့အခြေအနေရှိနေပါဒါမဲ့အခါတော့ပြောမယ်ဆိုရင်တော့အများကြီးမဟုတ်ရင်တော့မှနေပါရှိပါတယ်အဲ့ဒီလိုအခြေအနေမျိုးကိုတွန်းပူပေးတယ်ဒီလိုအခြေအနေမျိုးတော့ဖြန့်စင်ပေးတယ်ဒီမှာကျွန်တော်တို့မိခင်ကြီးဒီဘဝမောင်းစတဲ့ဖခင်ကြီးအဲ့ဒါတော့ရင်းလို့ပြပါတယ်ဆိုတော့အားရှင်မင်းစ်မေးရလေအောင်စက်တင်ဘာလရောက်တိုင်းပါ